ုခွင့်ရေးဝန်ကြီးမစ္စတာဖရန်ဆွာဒီမိုရီနဲ့မြန်မာနိုင်ငံဆိုင်ရာပြင်သစ်တမန်ကြီးတို့ခွဲဟာဒဂုံမြို့တည်တောင်ပိုင်းက HIMBANDS ကာကွယ်စောင့်ရှောက်ရေးဂေဟာကိုနိုဝင်ဘာလ26ရက်နေ့ညနေပိုင်းကတွားရောက်လေ့လာခဲ့ကြပါတယ်HIMBANDS ကာကွယ်စောင့်ရှောက်ရေးဂေဟာရဲ့တာဝန်ခံမက်ဖြူဘူးသင်းနဲ့တွေ့ဆုံပြီးလူနာတွေကိုစောင့်ရှောက်ထားမှုအခြေအနေတွေနဲ့ပတ်သက်ပြီးလေ့လာကြည့်ရှုခဲ့ကြတာဖြစ်ပါတယ်那是咱们家的，都过来这边，刚没吃的，拿不到，拿那么家好，家完嘞，哈哈哈哈哈，你家，你家，你家，哈哈哈哈哈，家完嘞，你们刚走，你们刚走，慢慢，好，二十家的，二十家的，我不在多少个几啊？အဲဒီနောက်ပြင်သစ်လေ့လာရေးဖွဲ့ဟာ HIMBANDS ကာကွယ်စောင့်ရှောက်မှုနဲ့ပတ်သက်ပြီးပံ့ပိုးကူညီပေးနိုင်မှုအတွက်ကိုမေးမြန်းခဲ့ကြပါတယ်ရှင်။ဘာတွေလိုအပ်တယ်ဒီထက်လည်းဝေဖန်ထောက်ပြကြလာလို့ဆွဲကြလို့ပါ။Par contre, est-ce qu'il y a des choses que vous faire de la prévention et du soin. Donc, qu'elle puisse bien travailler ici parce qu'il y a beaucoup à faire ici. Thank you very much.